Hello အမျိုးတွေအားလုံးမင်္ဂလာပါဒီနေ့စိမ့်လုံကဆရာကြီးမင်းတင်ခါပြောထားတဲ့အတိုင်းငွေဝင်တဲ့နီးကိုစမ်းသာကြည့်တာပေါ့နော်တကယ်လည်းဝင်တယ်စိမ့်လုံစမ်းသာပြီးသားတကယ်လည်းဝင်တယ်4-5 ရက်လောက်စမ်းသာကြည့်တယ်ဝင်တယ်ဘယ်လိုနီးလဲဆိုတော့ပဲဖဲလက်ဖွားကိုညာဖဲလက်ညှိုးနဲ့ကာကြီးရေးပါညာဖဲလက်ဖွားကိုပဲဖဲလက်ညှိုးလေးနဲ့ရပ်ပလက်လိုရေးပါနောက်ပြီးအိမ်ချောင်းဝန်းပေါ်ဝါနေပြီးအပြင်ကိုငွေဝင်စိတ်လက်ညှိုးလက်ခုပ်တစ်ချက်ကြည့်ရင်ငွေဝင်စိတ်တယ်လို့ပဲကာကြီးရပ်ပလက်ရေးမယ်ငွေဝင်စိတ်ကာကြီးရပ်ပလက်ရေးမယ်ငွေဝင်စိတ်ဆက်ရှာမလို့မူအပြည့်မအပြည့်နဲ့လို့ဝင်ကိုဝင်တယ်စိတ်လုံးကိုတွေဝင်လာ